မင်္ဂလာပါဒီခါကျွန်တော်တို့အင်္ဂလိပ်လိုပြောဆိုရေးသားရမှာအသုံးထည့်ထားတဲ့ prepositions တွေကိုကြည့်ကြအောင်ခေါင်းစဉ်ကတော့ at over to etc ဝါကျသုံးတော့အရင်ကြည့်ကြမယ် Jay is going to France next week Jane ကလာမယ့်အပတ်မှာပြင်သစ်ကိုသွားမယ် to သုံးထားသတိထားပါ We walked from the hotel to the station ကျွန်တော်တို့ကဒီ hotel ကနေပြီးတော့ဘူတာကိုလမ်းလျှောက်သွားခဲ့တယ်From to. A lot of English words come from Latin. English စကားလုံးများစွာက Latin ကလာ from. ဒီဥပမာဝေချာတွေမှာပါတဲ့နော် to တို့ from တို့ဒါတွေကိုသတိထားကြည့်မယ်ဆိုရင်ဒီ to ဆိုရင်စီတို့ဆိုတာကဥတည်တဲ့နေရာကိုညွှန်ပြီးတော့ဒီ from ပေါ့နော်မှကဆိုတာကတော့ထွက်ခွာတဲ့နေရာကိုညွှန်မယ်မြင်တာမယ်နော်ဒီပုံလေးနဲ့တွေ့ကြည့်ပါto မြန်မာလို့ဆိုရင်စီတို့ဒါဥတည်တဲ့နေရာကိုပြတယ် from မှကဆိုတာကတော့ထွက်ခွာရတဲ့နေရာကိုရည်ညွှန်းတယ်ပေါ့နော်နောက်ထပ်ဝေချာတွေကိုကြည့်ပါအောင် We jumped into the water ကျွန်တော်တို့ကရေထဲကိုခုန်ချခဲ့တယ် into A man came out of the house and got into a car လူတစ်ယောက်ကအိမ်ထဲကနေပြီးတော့ထွက်ပြီးတော့ကားတွေကိုဝင်ခဲ့Why are you looking out of the window? မင်းဘာလို့ဘရင်မောက်အပြင်ဘက်ကိုကြည့်နေရလဲ I took the old batteries out of the radio. ကျွန်တော်ကဒီ radio တွေကဘက်ထရီအဟောင်းတွေကိုထုတ်ခဲ့တယ်။ဒီဥမာတွေအရာဆိုရင်အတွင်းသို့အထဲသို့ဆိုတဲ့အဓိပ္ပာယ်နဲ့ဒီ in တို့ into တို့သုံးပြီးတော့အပြင်ဘက်သို့เนาะတခုခုမှထွက်တယ်ဆိုတဲ့အဓိပ္ပာယ်နဲ့ဆိုရင် out of သုံးတယ်ဆိုတာကိုသိနိုင်တာပေါ့ပြန်ပြောမယ်ဆိုရင်အတွင်းသို့အထဲသို့ဆိုတဲ့အဓိပ္ပာယ်နဲ့ into သုံးပြီးတော့အပြင်ဘက်သို့ဒါမှမဟုတ်တစ်ခုမှထွက်တယ်ဆိုတဲ့အဓိပ္ပာယ်နဲ့ဆိုရင် out of သုံးတယ်ရပါနော်နောက်တစ်ခုခုကိုထည့်တယ်လို့ပြောချင်တယ်ဆိုတော့ put something in လို့ပဲပြောရတယ် put something into လို့တော့မပြောရဒါလေးမှတ်ထားမယ်နော်တစ်ခုခုကိုထည့်တယ်လို့ပြောချင်တယ်ဆိုရင် put something in လို့ပဲပြောရပါတယ် put something into လို့မပြောရ For example I put new batteries in the radio ကျွန်တော်က radio တွေကို battery အသစ်တွေထည့်ခဲ့တယ် put in ဒီလိုပဲသုံးရနော်အဲ့တော့ပို့ပြီးတော့မြင်သာတော့ပုံလေးနဲ့တွေ့ကြည့်ပါအောင်ဒီ into in ဒါတစ်ခုရဲ့အတွင်းတို့ပေါ့နော်အဲ့တစ်ခုရဲ့အပြင်ဘက်တို့ဘယ်ထဲကထွက်တာတို့စသဖြင့်ပြောမယ်ဆိုတော့ဒါ out of သုံးတယ် on off သုံးဆွဲပုံနဲ့ဆက်ကြည့်ကြမယ်ဥပမာ Don't put your feet on the tableမင်းရဲ့ခြေထောက်ကိုစဘောပေါ်မတင်နဲ့ Please take your feet off the table မင်းရဲ့ခြေထောက်ကိုစဘောပေါ်ကဖယ်လိုက်ပါ I'm going to hang some pictures on the wall ကျွန်တော်ကနေရာမှာပုံတချို့ကိုချိတ်မယ် Be careful don't fall off your bike တတိထားစိုးရိမ်မလဲစေနဲ့ We got on the bus in Princess Street ကျွန်တော်တို့က Princess Land မှာ bus ကားပေါ်တက်တယ်ဟုတ်ပြီနော်ဒါဆိုရင်ဒီမှာ on off ဒါလေးတုံးသွားတယ်ပေါ့အဲ့တော့အပေါ်ရင်ဆိုရင် on တခုခုကနေပြီးတော့ဖယ်ခွာတဲ့သဘောမျိုးเนาะအဲ့ဒီသဘောမျိုးနဲ့မှားကဆိုရင် off တုံးရတာကိုမြင်မယ်နော်ပိုရှင်းအောင်ပုံလေးနဲ့ကြည့်ပါဦးအပေါ်ဆိုရင် on เนาะပြီးတော့ဖယ်ခွာရတဲ့သဘောမျိုးမှားကဆိုရင် off ဒါလေးကြည့်ကြည့်ပါနောက်တစ်ခုကအထက်တို့အပေါ်တို့အဓိပ္ပာယ်ရတဲ့ app เนาะပြီးတော့အောက်တို့အနိမ့်တို့အဓိပ္ပာယ်ရတဲ့ down အဲ့ဒါအကြောင်းလေးကြည့်ပါဥပမာဝေချာလေးကြည့်မယ်နော် We walked up the hill to the house ကျွန်တော်တို့ကအိမ်စီကိုဒီတောင်ကုန်းလေးတစ်လျှောက်တက်သွားတယ် Be careful don't fall down the stairs သတိထားလေကားကနေမကျစေနဲ့ဒီလိုလေးပြောတာပေါ့နော်အဲ့တော့ပုံလေးကြည့်ပါပေါ်တို့ဆိုရင်ဒါ up အောက်တို့ဆိုရင်ဒါ downနောက်တစ်ခုက over နဲ့ under လေးကြည့်မယ် The plane flew over the mountains လေယာဉ်ကတောင်တွေပေါ်နေပြီးတော့ပြန်သွားတယ် over သုံးတာနော် I jumped over the wall into the garden ကျွန်တော်ကဒီနေရန်ကိုကျော်ပြီးတော့ဥယျာဉ်တွေကိုခုန်ချ over into Some people say it is unlucky to walk under a ladder ဒီလေကားအောက်ကနေလျှောက်တာကကံမကောင်းလို့တချို့လူတွေကပြောကြတယ်
အဲ့တော့အထက်တင်အပေါ်ကနော်နောက်တစ်ခါကြော်ရဖြည့်ရဆိုတဲ့အဓိပ္ပာယ်မျိုးနဲ့ဆိုရင် over သုံးပြီးတော့ဒီအောက်မှာအောက်တူဆိုတဲ့အဓိပ္ပာယ်မျိုးနဲ့ဆိုရင်တော့ under သုံးอ่ะဥမာလေးဖတ်တဲ့အခါမှာဒီသဘောတရားလေးတွေ့မယ်နော်ပုံလေးကိုလည်းကြည့်ကြည့်ပါအဲ့တော့အထက်တွင်အပေါ်ကနော်ကြော်ရဖြည့်လို့အဓိပ္ပာယ်မျိုးနဲ့ဆိုရင် over သုံးပြီးတော့ဒီအောက် night တို့အောက်တူလို့ဆိုတဲ့အဓိပ္ပာယ်မျိုးနဲ့ဆိုရင်ဒါ under သုံးပေါ့နော်ဒါလေးမှတ်ထားပါနောက် through ဖြည့်၍ round ပဲ့၍ကွေ့လျက်ဆိုတဲ့စကားလုံးတွေကိုလည်းလေ့လာကြည့်ပါအောင်ဥပမာ a bird flew into the room through a window ငှက်ကပရင်းမောက်ကိုဖြတ်ပြီးတော့အခန်းထဲကိုပြန်ဝင်လာတယ် through the old road goes through the village လမ်းဟောင်းကရွာကိုဖြတ်သွားတယ် the new road goes round the village လမ်းတစ်ကရွာကိုပတ်သွားတယ် the best stop is just round the corner ဘက်စကားမှတ်တိုင်ကလမ်းအကွေ့နားလေးမှာI walked around the town and took some photographs ကျွန်တော်ကမြို့တစ်ပတ်လျှောက်ပြီးတော့ဓာတ်ပုံတွေကိုရိုက်ခဲ့တယ် around သုံးလို့လည်းရပါတယ် round နဲ့အဓိပ္ပာယ်တူတူပါပဲ we walked around the town ကျွန်တော်တို့ကမြို့တစ်ပတ်လျှောက်ခဲ့တယ်တူတူပဲနော်အဲ့တော့သုံးစုံပုံရှင်းရှင်းလင်းလင်းမြင်အောင်ပုံတွေလေးကြည့်လိုက်ပါအောင်အဲ့တော့ဖြည့်ရဆိုတဲ့အဓိပ္ပာယ်မျိုးနဲ့ဆိုရင် true နော်နောက်ပြီးတော့ဒီပဲ့၍တို့ကွေ့လျက်တို့ဆိုတဲ့အဓိပ္ပာယ်မျိုးနဲ့ဆိုရင်ဒါ round around တုံးလေးပဲအတူတူပါပဲနောက် along နဲ့ across ကိုလေ့လာကြတာပေါ့ဒီဥမာဝေကြတွေမှာလို့ပြောထားတယ် I was walking along the road with my dog ကျွန်တော်ရဲ့ခွေးနဲ့လမ်းတစ်လျှောက်နေတာ Let's go for a walk along the river မြေကမ်းတစ်လျှောက်မှာလမ်းလျှောက်ထွက်ကြစို့ The dog swam across the river ခွေးကမြစ်ကိုဖြတ်ကူးသွားတယ်တလျှောက်တို့အတိုင်းတို့ဆိုတဲ့အဓိပ္ပာယ်နဲ့ဆိုရင် along သုံးပြီးတော့ဒီတစ်ဖက်မှတစ်ဖက်တို့ဖြတ်တန်းတဲ့သဘောနဲ့ဆိုရင်တော့ across ပေါ့မြန်မာလိုဆိုရင်ဖြည့်၍တို့ဖြတ်တန်း၍တို့ဒါကိုသုံးပါတယ်ဒီတလျှောက်ဆိုတာ along တစ်ဖက်ကနေတစ်ဖက်ကိုနော်ဖြတ်တန်းတဲ့ဆိုတဲ့သဘောမျိုးဖြည့်၍ဆိုတဲ့သဘောမျိုးနဲ့ဆိုရင် across ကိုသုံးပါတယ်နောက်ဆုံးတစ်ခုအနေနဲ့ဒီ past ကြော်ရဖြည့်ရဆိုတဲ့အကြောင်းကြည့်အောင်ဥပမာဝေကြတွေကိုဖတ်ပါဦး They walked past me without speakingသူတို့ကစကားမပြောဘဲနဲ့ငါ့ကိုဖြတ်ပြီးတော့ရှောက်သွားတယ် Excuse me how do I get to the hospital တစ်စိတ်လောက်ခင်ဗျာဆေးရုံဘယ်လိုသွားရမလဲဒါဆိုရင်ပြန်ညွှန်မယ် Go along this road past the cinema under the bridge and the hospital is on the right Go along this road ဒီလမ်းတိုင်းသွား past the cinema ရုပ်ရှင်ကိုကြော်လိုက်ရှေ့ကနေဖြတ်ကျော်သွားတာနော်နောက်တစ်ခါ under the bridge ဒီတရားအောင်မှာပဲ and the hospital is on the left ဆေးရုံကဘယ်ဘက်မှာဒီလိုလေးပြောတာဟုတ်ပြီနော်အဲ့တော့ဒီပုံလေးကြည့်ရှေ့ကနေဖြတ်ကျော်သွားရရင်ဒါ past သုံးရတယ်နောက်ခုနကလမ်းညွှန်တဲ့အခါကျလမ်းတိုင်းသွားနော်ပြီးတော့ဒီမှာရုပ်ရှင်လေးကိုကြော်လိုက် past လုပ်လိုက်ပြီးတော့တရားအောင်ဆိုတာ under the bridge hospital ကဘယ်ဘက်မှာဆို on the left ဒီလိုလေးပြောပါပါအဲ့ဒါလို့ဆိုရင်ဒီ to from into out of on off up down over under to round around along across past sorry prepositions တွေအများကြီးသုံးစုံပုံအကြောင်းကိုအတော်အသင့်နားလည်ပြီလို့ထင်ပါတယ်အင်္ဂလိပ်စာအသုံးချပြီးတော့ဘဝတူတနိုင်ပါစေအားလုံးကို